ွက်မှမဟုတ်ရင်တို့ဘသူတွေအတွက်လုံမှာလဲလို့တော့ကျွန်တော်ကတို့မေးကျင်တယ်ဟုတ်ဒါပေမဲ့အနုပညာရှင်တွေအားလုံးကိုလည်းဟိုကျွန်တော်လေးစားပါတယ်ကျွန်တော်ရှေ့ရသွားသွားအလူတူတူလှုပ်လှုပ်နောက်ကလာတဲ့လူဒါပေမဲ့ဒီနေရာလေးမှာတော့အကြံပေးကျင်တာပါဟိုဒီအချိန်လေးကအရေးကြီးလို့ပါတိုင်းပြည်ကဟိုကျွန်တော်တို့ဟိုဟိုဘယ်လိုခေါ်မလဲမွေးကင်းစကလေးလေးလို့ဖြစ်နေတဲ့အတိုင်းပြည်ပါအဲ့လိုအချိန်မျိုးမှာကျွန်တော်တို့ကယူဆိုင်ပေးကြပါစောင့်ရှောက်ပေးကြပါဟိုမှက်ချင်ချင်မတန်းအောင်လဲကာကွယ်ပေးကြပါကျွန်တော်တို့တိုင်းပြည်ထူထောင်ရေးအတွက်အမှုပညာသည်တွေဟာနောက်ပိတ်ဆုံးရုပ်စွာအဆုံးတိုင်းတစ်ခုတော့လုံနိုင်တယ်ပေါ့အန်နီဂရိတ်ဆယ်ဟိုဘာမှမလုံနိုင်ဘူးဆိုရင်တော့ပြည်သူတွေကိုခမားတို့တိုင်းပြည်အတွက်ဘလို့လုံတဲ့နေဆိုတဲ့ infotainment ပေါ့အဲဒီလိုတော့လုံနိုင်ပါတယ်အဲ့ဒါကြောင့်ဟိုပြည်သူအတွက်အမှုပညာသည်များဖြစ်ကြပါတော့လို့ကျွန်တော်တော့မေတ္တာရက်ခံခြင်းနဲ့အော်အနုပညာသည်တွေရဲ့အနေအထားရလဲလေသူတို့က celebrity ဆိုတော့လေသူတို့မှာ power ရှိရဲ့ဟုတ်ကဲ့အဲ့ဒီ power ကိုသုံးပြီးတော့ဟိုနိုင်ငံထူထောင်တဲ့နေရာမှာနိုးနိုးကြကြနဲ့ပြည်သူတွေပါဝင်လာနိုင်မှုအတွက်ကိုလည်းပဲသူတို့ကဥဆောင်ပြီးတော့လုပ်နိုင်တယ်လို့ထင်တယ်ဟုတ်တယ်ဗောဒါလည်းခက်ဆက်ဆက်ဒီလိုပဲလုပ်ခဲ့ကြရတာပဲဟိုအနုပညာသည်တွေရှေ့ထွက်လာရင်ပြည်သူတွေကလည်းအလိုလိုနေသူတို့ချစ်တဲ့လူတွေတောင်ရှေ့ရထွက်နေပြီပဲဆိုတော့သူတို့နောက်ကနေအလိုလိုပါလာတယ်ဆိုတော့အနုပညာသည်တယောက်ရဲ့အားဟာပြည်သူတသိန်းကိုခေါ်လာနိုင်ပါတယ်ဟုတ်ကဲ့ဟုတ်ဟိုကျမနောက်ထပ်ပေါ့နော်သိချင်တာကတော့ကိုသူရဒီကိုလာနေပြီးသွားတဲ့အခါမှာဘာတွေများလုပ်မလဲဆိုတော့ကိုသူရ future plan ကိုလည်းသိချင်တယ်ဟာကျွန်တော်အခုဟိုဒီကပြန်ရင်ပေါ့ဒီကပြန်ရင်ကျွန်တော်လုပ်ရမယ့်အလုပ်၃ခုရှိပါတယ်ခင်ဗျအဲ့ဒါတော့တစ်ကပညာရေးပဲအဲ့ဒါတော့ကျွန်တော်အားအထားဆုံးပဲကျွန်တော်တို့တိုင်းပြည်ထဲမှာရှိတဲ့လူငယ်တွေကိုပညာတွေတတ်စေခြင်းနဲ့ပညာတွေလည်းဟိုထပ်ပြီးတော့လေ့လာစေခြင်းနဲ့သိပြီးသားလူလို့ပြောရင်လည်းထပ်သိစေခြင်းနဲ့ပေါ့အဲ့ဒီအတွက်ကြောင့်ကျွန်တော်ကဟိုပညာရေးအတွက်ကိုလည်းအခုဒီမှာအများကြီးတွေ့နှစ်ဖက်ဆိုကျွန်တော် Stanford သွားမယ်အဲ့ဒီကဆရာကြီးတွေနဲ့လည်းတွေ့မယ်ကျွန်တော်တို့စီမှာလာတင်ပေးဖို့လည်းမေတ္တာရက်ခံမယ်ပညာရေးဟာအရေးအကြီးဆုံးတိုင်းပြည်ထူထောင်ရေးမှာအရေးကြီးဆုံးလို့ကျွန်တော်ယုံကြည်တယ်အဲ့ဒီအတွက်ကြောင့်ပညာရေးအတွက်ကိုကျွန်တော်တို့လုပ်မယ်အဲ့ဒီအတွက်ကိုလည်းဟိုပညာရေးနဲ့ပတ်သက်တဲ့ဟို Civil Society တခုပေါ်လာအောင်ကျွန်တော်တို့စူးစမ်းနေတယ်ရက်ပိုင်းတွင်းလပိုင်းတွင်းမှာပေါ်လာပါတော့မယ်နောက်ဒုတိယချက်ကတော့အမှုပညာအရေးပေါ့ကျွန်တော်တို့အခု documentary film တို့ short film တို့ကိုကျွန်တော်တို့သင်တန်းနေအဆက်မပြတ်ပေးနိုင်အောင်ဟိုကျွန်တော်လုပ်နေတယ်လုပ်နေဆိုတော့ကျွန်တော်တို့မတက်ဘူးကျွန်တော်တို့နောက်လာမယ် Annie Grace ဆိုအများကြီးတက်သွားပြီဆိုတော့အဲ့ဒီကိုကျွန်တော်တို့မတက်ပေမဲ့တက်တဲ့ကလေးတွေတက်စေခြင်းတယ်ပေါ့ကလေးတွေကိုအများကြီးထပ်တင်ပေးခြင်းတယ်ဒါနံပါတ်1ပေါ့နောက်နံပါတ်3ချက်ကတော့ဒီဘူကျော်အောင်ဆန်းရုပ်ရှင်ဇာတ်ကားကြီးအောင်မြင်မြင်ဖြစ်ဖို့အတွက်ကဟိုကျွန်တော်တို့အတက်နိုင်ဆုံးကိုစွမ်းညံစွမ်းရှိသမျှပံ့ပိုးရအောင်မယ်ဆိုတော့ကျွန်တော်ဟိုနောက်လာမယ့် future plan ဆိုရင်တော့အဲ့ဒီ၃ခုပါပဲခင်ဗျာဟုတ်ဘူးကျွန်တော်ဆန်းရုပ်ရှင်ရိုက်တဲ့ထုတ်လုပ်မှုကိုလေကျွန်မအရင်မှစိတ်ဝင်စားတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့ that's my dream ပေါ့ကျွန်မမျှော်လင့်ထားတာဒီရုပ်ရှင်ကြီးဟာဒီ Hollywood လိုမျိုး Oscar ပြိုင်ပွဲကြီးလိုမျိုးမှာပြနိုင်တဲ့အထိကိုမျှော်လင့်ထားတာလေဒါအခွင့်အလမ်းပဲအဲ့တော့အဲ့ဒီလိုမျိုးဖြစ်ဖို့အတွက်ကအပြည်ပြည်ဆိုင်ရာလှုပ်ဆောင်မှုတွေစနစ်အတိုင်းသွားဖို့လိုတယ် international practices အတိုင်းသွားဖို့လိုတယ်အဲ့တော့အဲ့ဒီဟာတွေအတွက်ကိုအတွင်းထဲမှာလာပြီးတော့အကြံဉာဏ်များကိုပေးမယ် technical advisor လိုဟာမျိုးလည်းပဲလိုပါတယ်နောက်သူတို့တွေကနေမှာ import တွေထည့်သွားခြင်းအပြင်လည်းပဲကောင်းတဲ့အနိုင်ငံတကာအဆင့်တန်းကိုမှီတဲ့ Oscar ပြိုင်ပွဲကြီးကိုဝင်နိုင်တဲ့ကားမျိုးတစ်ခုဖြစ်လာဖို့အတွက်ကိုလည်းကျွန်မမျှော်လင့်ပါတယ်ဟုတ်ဟိုဒီလိုပေါ့ဟိုအန်နီဂရိတ်ဆက်တကယ်တမ်းပြောမယ်ဆိုရင်ကျွန်တော်တို့တယောက်ကျွန်တော်တို့အားလုံးကမုတ်ဆိုးဆိုင်တင်နေပေါ့မုတ်ဆိုးဆိုင်တင်နေဆိုတော့ဟိုတေးချာမတက်ဘူးတကယ်တကယ်ကဟိုအန်နီဂရိတ်ဆိုဒီမှာလာတင်ထားတဲ့အတွက်နောက်ဆုံးရုပ်စွာဆုံးကျွန်တော်ဆိုရည်စရာပြောတာပါရည်စရာပြောတာပါပဲမေတ္တာတကယ်ပါကျွန်တော် treatment လို့တောင်းလိုက်တဲ့အချိန်မှာကျွန်တော်ကဒီ Hollywood ကဒါရိုက်တာကြီးများနေမကောင်းဖြစ်နေလားမနေဘူးလို့ကျွန်တော်ထင်မိတာအမှန်က treatment ဆိုတဲ့ဝါဟာရကိုကျွန်တော်တို့နားမလဲတာ terminology ပေါ့မသိတဲ့ခါကျတော့ဟိုအလုပ်တစ်ခုမှာဟို terminology မသိရင်ကိုအလုပ်လုပ်ရခက်ပါတယ်ဆိုတော့ကျွန်တော်တို့အခုဆိုရင်နိုင်ငံတကာပညာရှင်တွေနဲ့လက်တွဲပြီးလုပ်ရမယ်ဆိုရင်ပညာရမယ်ထို့နည်းတူသူတို့ခေါင်းမဆောင်ဘဲနဲ့ကျွန်တော်တို့ဒီဇက်ကားကိုအောင်မြင်အောင်ဘယ်လိုမှမလုပ်နိုင်ပါဘူးဒါမှလည်းinternational standard ပေါ့နော်နိုင်ငံတကာစံကိုကျွန်တော်တို့ဟိုဝင်သွားနိုင်မယ်နိုင်ငံတကာစံကိုဝင်နိုင်ဖို့အတွက်ကဖြစ်နိုင်ရင်တော့ဘုကြောင့်စံဇာတ်ကားကြီးဟောလိဝုဒ်မှာအော်စကာရစေချင်တာပဲကျွန်တော်ကတော့ကျွန်တော်ဖြစ်ချင်စေချင်ဆုံးကအကောင်းဆုံးဇာတ်ကားဆုအကောင်းဆုံးဒါရိုက်တာဆုအကောင်းဆုံးမင်းသားဆုအဲ့လိုတွေကျွန်တော်အရန်ရစေချင်တယ်ဒါပေမဲ့ဟိုကျွန်တော်တို့လုပ်မယ်ဆိုလို့ကတော့ဟိုကျွန်တော်ဒီနေရာမှာပုံမှန်လေးလေးပြောမယ်မဖြစ်နိုင်ဘူးကျွန်တော်တို့လုပ်မယ်ဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးသူတော့Hollywood ကဒါရိုက်တာတွေကူညီမှသာ Hollywood ကပညာရှင်တွေဝိုင်းပန့်ပိုးမှသာကျွန်တော်တို့ဖြစ်လာမှာပါသို့တော့ဘလို့ဖြစ်စေကမူသူတို့ ਨੇ တွဲလုလိုက်ခြင်းအပြင်ကျွန်တော်တို့အတတ်ပညာတွေကိုအများကြီးနားလည်လာမယ်သိလာမယ်အတွေ့အကြုံတွေအများကြီးရလာမယ်ဆိုတာကိုကျွန်တော်တို့မြန်မာအမှုပညာသည်များအတွက်အမျက်အကြီးကြီးပါလို့
ကျွန်တော်ပြောခြင်းတယ်သူတို့ဘူရောစမ်းစာကအောင်မြင်ခြင်းတာပေါ့ဟိုကျမတို့ကတော့ဒီလိုပဲလာပြီးတော့လဲចောင်းနေတင်လိုက်ပြန်သွားလိုက်တော့ပြည်ပြည်ဆိုင်ရာလှုပ်ထုံးလုပ်နည်းတွေအတိုင်းလဲပဲကျမတို့ရုံးမှာတော့လှုပ်ရတာကိုတရားသိတဲ့အတိုင်းပဲလေဒါပေမဲ့လို့ကျမတို့စီမှာရှိနေတယ်လူတချို့ကစိတ်ထဲမှာ perception ရှိနေတယ်ပေါ့နိုင်ငံတကာကနေလာပြီးတော့ supervise လုပ်ရတယ်ဆိုတော့အဖြစ်မျိုးကိုမလိုချင်ဘူးပေါ့နော်မပျော်ဘူးပေါ့တကယ်တော့အဲ့ဒါ supervise လာပြီးတော့လုပ်တယ်လို့မမြင်မဲနဲ့ကျမတို့ကနေပြီးတော့မှလေးလာပြီးတော့တင်ယူပြီးတော့ကိုရီးလဲပဲဒီ project ထဲမှာပါပြီးတော့ပေါ့နော်ကိုရီးရဲ့စွမ်းအားနဲ့ပေါ့လေအောင်မြင်တဲ့ achievement ကြီးတစ်ခုရအောင်လုပ်တယ်လို့ဒီလိုမျိုးမြင်ဖို့ကောင်းပါတယ်ဟိုဘိုးချုပ်ကိုချစ်တာချစ်ခွင့်ရှိပါတယ်ဟိုဘိုးချုပ်ကိုဒုတိယတစ်ချိန်တော့ထပ်မတတ်စေချင်ဘူးပေါ့ကျွန်တော်ကနောက်တစ်ခါထပ်တတ်တယ်လို့ဖြစ်မှာဆိုဟိုကျွန်တော်တို့ကဘိုးချုပ်ကိုချစ်တာမှန်တယ်ဘိုးချုပ်နဲ့ပတ်သက်လို့ကျွန်တော်တို့အကုန်လုံးဟိုခရီးစစ်တွင်ကြတည်တယ်လို့ဆိုပါစို့ရဲ့သို့တော့ကျွန်တော်တို့ဒီဘိုးချုပ်ကိုတကဘာလုံးနှစ်ချိုက်သဘောကျတဲ့ရုပ်ရှင်ကားတကားဖြစ်အောင်ဖန်တီးနိုင်တဲ့အတတ်ပညာကိုယ်မှမရှိဘူးဆိုတာကိုလည်းမှန်မှန်ကန်ကန်သိဖို့လိုပါတယ်ဟုတ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ကတော့ဟိုသူတို့ supervise လုပ်တာကိုကျွန်တော်ပျော်ပျော်ရွှင်ရွှင်ကြီးကျွန်တော်လက်ခံမယ်ဟိုနားယူမယ်တင်ကြားမယ်လို့ယူဆပြီးတော့ဘာကြောင့်လဲဘိုးချုပ်အောင်ဆန်းရုပ်ရှင်ကကမ္ဘာအလယ်မှာပြနိုင်ဖို့အတွက်ကျွန်တော်ကတော့ဟိုသူတို့ supervise လုပ်တာကိုအကြီးအကျယ်ဝန်းမြောက်ဝန်းသာကြိုးစို့ဂုဏ်ယူပြီးလက်ခံသွားမယ်ဟုတ်တယ်အဲ့ကျမမြင်တာတော့လေဟို supervise လာလုပ်တယ်ဆိုတာတက်ကောကောလေလူတိုင်းက mentor မရှိဘဲနဲ့ကောင်းတဲ့ qualify ဖြစ်တဲ့ production တစ်ခုကိုမထုတ်နိုင်ဘူးဟုတ်ကဲ့အဲ့တော့အဲ့ mentor အရေအနေနဲ့ကိုမြင်တဲ့နဲ့ငါတို့ကိုဘယ်လိုလေးများတင်ပြသွားတာငါတို့ကိုဘယ်လိုတွေသူတို့ရဲ့ experience ကို share လုပ်သွားတာဟလာသူတို့မှားခဲ့တဲ့အမားတွေတူညီတဲ့အမားတွေကျမတို့မမှားအောင်ကူညီသွားတာအဲဒီလိုမျိုးလေးမြင်ဖို့ကောင်းပါတယ်ဗောနော်မနေ့ကပဲကြည်လေအန်နီဂရစ်ရဲ့ကျွန်တော်ဆိုရင်ဟို shock down ဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့ Stephen Goodblatt ဆိုတာဘူဂျော့ဆန်နဲ့သူနဲ့မဆိုင်ဘူးလို့တောင်ပြောလို့ရတယ်။ဒါပေမဲ့ तू ပြောတဲ့စကားတခွန်းမှာကျွန်တော်တုံ့လှုပ်သွားတယ်။ဘာလို့တုံ့လှုပ်သွားလဲဆိုတော့ तू ကတခွန်းနဲ့ပြောတယ်မင်းတို့ဘူဂျော့ဆန်ကလူမဟုတ်ဘူးလားတဲ့။မှန်တယ်။ဆိုမင်းတို့ရေးထားတာတွေအားလုံးငါတို့ဖတ်လိုက်တဲ့အခါကျတော့တဲ့ဘူဂျော့ဆန်ကစူပါမင်းလို့လို့ဘာလို့လို့ဖြစ်နေတယ်တဲ့။ဆိုကျွန်တော်အဲ့ဒီမှာဟုတ်သားပဲဘူဂျော့မှာလူလေးအသိနှလုံးရှိတယ်။ချစ်တတ်တယ်ခံစားရတယ်ဒါကိုဇန်လန်းနဲ့မှာဇန်ညွန်းနဲ့မှာပေါ်အောင်ကိုပေါ်ရမယ်ဒရာမာပေါ့ဒရာမာဖြစ်ကိုဖြစ်ရမယ်ဘိုးချုပ်တီချစ်တတ်တယ်ရီတတ်တယ်ပျော်တတ်တယ်ကြပြားတွေကိုလည်းချစ်တတ်တယ်တချင်းတွေကိုလည်းနားလည်တတ်တယ်လူအသေးနှလုံးရှိတယ်အခုရေးထားတာကဘိုးချုပ်ကစူပါမင်းလို့ဖြစ်နေတယ်ဆိုတော့အဲ့ဒီမှာကျွန်တော်အတိရသွားတယ်ဒီလိုအမြင်မျိုးကိုသူတို့စီမှာ15မိနစ်နဲ့ရတယ်ကျွန်တော်တို့အခု3လလောက်ရေးတာဒီအမြင်မရခဲ့တဲ့ခါကျတော့အဲ့ဒါကွာတာပဲဆိုတော့ကျမပြောတယ်လေစာထဲမှာကိုသူရအောင်လည်းပြောတယ်ဟို fiction ကို fiction လို့မြင်ရမယ်ကျမတို့နိုင်ငံမှာရှိနေတဲ့လူတွေက documentary အနေနဲ့ကြည့်ကြညာတယ်ပြီးတော့ hero worship အနေနဲ့ကြည့်ကြညာတယ်အဲ့ဒီ perception ကရှိနေတယ်တကယ်ကြတော့ဟိုလူသားဆန်ဆန်နေပေါ့နော်သူ့ရဲ့ဟို personal life တွေသူကြိုက်တာတွေမကြိုက်တာတွေသူ့ရဲ့မိသားစုနဲ့ပတ်သက်တာတွေသူ့ရဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တာတွေအဲ့ဒီဟာတွေကမှဒီကားရဲ့ flavor ဖြစ်လိမ့်မယ်လေနော်အဲ့ဒါကိုတော့မမေ့ဖို့လိုတယ်လို့ထင်ပါတယ်ဟိုသူ့ရဲ့ဟိုနိုင်ငံရေးအယူဆတတ်တတ်လေးဒါပေမဲ့လူသားဆန်မှုဟာသူဟာကျောင်းသားဖြစ်တယ်လို့သူဟာသားသမီးလည်းဖြစ်တယ်လို့သူဟာခင်မွန်းတယ်လည်းဖြစ်ခဲ့ဘူးတယ်လို့ဖခင်တယောက်လည်းဖြစ်ခဲ့ဘူးတယ်ဒါလေးကိုတော့ကျွန်တော်တို့ကဟိုချစ်ချင်းမြတ်တာလေးပါစေခြင်းနဲ့ဟိုအဲ့ဒါလေးပါသွားမြင်လိုက်တဲ့ခါကျတော့အခုဒီ Hollywood ကလူတွေနဲ့စကားပြောတဲ့အချိန်မှာဒါလေးတစ်ခုသွားတွေ့တော့ဟောကျွန်တော်တို့မစဉ်းစားမိပါလားလို့ဆိုတာမျိုးပေါ့လေအဲ့ဒါပညာပဲအနေနဲ့ဟုတ်ကဲ့ပါဟုတ်ပါတယ်အဲ့တော့အခုကိုတူရနဲ့လည်းဒီခီးနဲ့ပတ်သက်ပြီးတော့တွေ့ရတာကိုတော်တော်များများလည်းပြောခဲ့ပြီးပါပြီအဲ့တော့ကိုတူရဆန္ဒရှိတဲ့အတိုင်းပဲဒီမှာလေ့လာစရာတွေသင်ယူစရာတွေရှိတာကိုလည်းသင်ယူနိုင်ပါစေနောက်ပြန်လာပြီးသွားလို့ရှိရင်လည်းပဲအဲဘိုးချုပ်ရုပ်ရှင်ကြီးကိုလည်းပဲအောင်မြင်တဲ့အထိလည်းပဲလုပ်နိုင်ပါစေလို့ရွှေမီဗီဒီယိုမိသားစုရဲ့ကိုစားကျမကဆူတောင်းပါတယ်နော်အာပြည့်တဲ့စုနဲ့ပြည့်ပါစေလို့အန်နီဂရိတ်ဆာနေတဆင့်ရွှေမီရောမိသားစုကနေတဆင့်ပြိဿကြီးကိုလည်းကျွန်တော်ကအဲကျွန်တော်ပြန်ပြီးစုပြန်လိုချင်ပါတယ်လို့ကျွန်တော်တို့လုပ်တာတွေအားလုံးအောင်မြင်အောင်လဲဝိုင်းပြီးဆူတောင်းပေးကြပါဦးဟုတ်ကဲ့ပါအကြံကောင်းမှပြန်ဆုံရမယ်နော်ဟုတ်ကဲ့ရွှေရီကုံဖျားရဲ့အရေးမှာဆုံရတာပါဟုတ်ကဲ့ရွှေဗီဒီယိုမိသားစုများကိုကျမနဲ့ကိုသူရရဲ့ဆွေးနွေးခန်းကိုဒီများနဲ့ပဲကျင့်တတ်ပါလို့မြတ်တရားခံကျင်ပါတယ်မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာ